الحمد لله وحده والصلاة والسلام على من لا نبي بعده أما بعد فأعوذ بالله من الشيطان الرجيم بسم الله الرحمن الرحيم الرحمن علم القرآن خلق الإنسان علمه البيان صدق الله العظيم Alhamdulillah chije mye mye man ka no mu do Allah rabbul izzat ye chiz lo be phit pare Allah shin mye ha khmyar lo ne chong chong win pe de din ye tai wai ka khu ma Allah pa win win na thong win pyo so win ni pe da da ha Allah rabbul izzat ye chiz lo be phit pare aro niya da ga ma moli satti ga zaga asa pyo bi so Allah ye chiz lo Allah ye chiz lo lo pyo lo Daga lomian lo ni lalu kemi ni masulo yin lo pyo ya yin aku lo myat si phwe nai bi di ni atet shu nai ni da le Allah ye jesus be alo ma paw ku so mania chanaw lo ne atu shi de di ni ma shi daw de lu le a myai be a yin ne ka chanaw lo ne atu shi de di ni ma shi daw lu le a myai be alo a ya lai ga Allah ye jesus be Le atet su ni ara Allah ye jesus ho la mo bu la so da oxygen tat tha ya de lu wo twa me ji dabu wo blaw pe ya de free shu wa lo tan mo ma ti da patat pe bi shu wa bi so yin ai tan mo ti la aro Allah rabbul izzat ye da ha jesus ro be phit ba Allah shin myo ko chano ro ha anon impatan myaw nya so jesus tin ya ma phit de Allah rabbul izzat chano ro ko lak khan lo ma ba de Hal Uthman radhiyallahu ta'ala anga hadith to ma ame shi le ajim yu dure ha alim ne ko athin te le ari lu re ko Allah rabbul izzat ka deen ga ni mahroom lo ari lu re ko pyo lai da ari lu re lo pyo lai alim ne ko bdu athin te le ari lu re ko Allah deen ga ni mahroom lo aro Allama Shirazi rahmatullah alaihi ka miniya tafsir ma ba yi tha le su lo Allama Shirazi rahmatullah alaihi ame shi le Ajin mi du bae ma so re sin ye re ngwan ba re alim ni go gon pe le sa me tu lo go yai pe ku ni me so ye ne Allah rabbul izzat ka ai tu go ko rai alim lo ye lou pe me dono ye tu ye ase ma Allah alim ni go lou pe me tu ye myo se ma Allah alim ni paw thu si me re aro chi tafsir ma di dai Allama Shirazi rahmatullah alai amai shi da re alim ni go le sa ye ko rai alim phin phin me do di ma ye a myo ta ji ni le ma alim phin me alim phin do ba ya alim phin ye khmyar chin daw ye a myin ma ba phit da le alim phin ye chan la kaw a alim phin ye pali sia lo wa re dawat pi ma a se pi re khmyar daw a alo thin alim phin a ra ri ya la mya la duniya ma ro Allah be ti me a ra ri ho the le pyo sia ma lo dunia ga ba ma pyo sia a chang wo shi ye a ya le ma ma pa ro dunia a chang tai ma pyo ro aro alim ni ga ba ya le so min jahannami min jahannami min jahannami Allah ga tamma pi di da sai chang thu pyo twa ai jahannam so yin le chi lai de to a myo le ma hafiz shi le so ai hafiz ko kho pi pyo de jahannam twa de lu ni min kae jin la Ya Allah kae jin ma re so Allah shafaat ye khwin pi lai ye jahannam twa bo da sai chang thu pi da lu se yau ko de ai hafiz saab ga kae lu ya Allah ji ma shafaat lou lu ya ဒါတော့ဟိုရောက်မှရမှာတဲ့အဲဟိုရောက်လို့ရှိရင်ကဝယ်လို့မရတော့တဲ့အရာတွေပဲရဒီမှာဝယ်လို့ရတဲ့အရာတွေကစနတ်လည်းဝယ်လို့ရဒီဂရီလည်းဝယ်လို့ရတယ်အောင်လက်မှတ်လည်းဝယ်လို့ရတယ်အမှတ်လည်းဝယ်လို့ရတယ်အားလုံးဝယ်လို့ရဝယ်လို့မရတာတွေအားလုံးကဟိုမှာရဒီကအရာတွေအားလုံးကဝယ်လို့ရကိုကအရာတွေအားလုံးကဝယ်လို့မရဘာနဲ့မှဝယ်လို့လည်းမရဘာနဲ့မှလဲလို့လည်းမရဘူးအဲ့တော့အာလင်ဖြင့်ပါရမှာလေဆိုအာလင်ဖြင့်တာရနံပါတ်1नंबर ने का बाया माले अल्लाह रब्बुल इज्जत का दिने दाईनी या रे सुए दलेटी या रे सुरी या रे सुए लूरे अन्याई अशे मा मानदत थू पीरो
aku lo supe wari lode che akeira ari ta ari tami ari su ya le lu ga ha chano ye su wo chano aphe yo gom pe de ni ne tai yu khai me so ari aphe balao pyo ma le ari ame balao pyo ma le chi ni de paraisat ga le balao a ya ma le ha chi lan ta ga tu ye sui de zai ko aphe yo yu khai ne tu ye dai ko aphe yo yu khai ne so khush phit de ma la ari a chain ma piti de phit de myao ni de ha nga ta di ni pwe ya ma ha nga ta di ni ba ya ma ha nga ta di ni ba phit ma so lai twa long thau de ma la ari feeling ga ta myo a lo ari feeling ta nyin ne feeling ga ho ma ya a ra ba le so lo allah rabbul izzat ga re hafiz tyao ye mi yin pha yin ko allah ha da ga le chau nya yarana ri ne pi che da re palin ni ma pe thai me pe dai ni au ma zafra ni payout ti ne si che da re Dakare ingri kain dare apo ma ai pali o te na me. Mue kain ni me lin len ni. Ai kain ma turu ale ma tiu ba bi lo ngaro a dalo le ba ma ni nya ta ju te a rakan na se pa kere de ma le ma pa u re ba lu chi lo le. Sin la ni re a chei. Nau te pari stari ga a lo te a ma la pa re tara pu re go yu la re a chei. Sui ni ma ni ma te bi yu la me yu la bi ari ha pi sa. Ari moli sa ari alim go bi o me me ni a yu bi lo. Ko mi ba o wit pe so ari a chain jae di aku mo chi law ma jama mo ho ba adam alaihi salam na ni qiyamah ni di mue mai lu ri a lo ye a shi ma ari kle ko rai ga mimi ye mi ge pha ge ye gao mo ma ai tar khu saung pe de a chain ne lu ri pyo ja me ka a kai ri nga duniya ma chi ro wa nga ta nga tami nga ye aung na lang ye da ri nga aga re alim lo pe ge hafiz lo pe ge gao ni zwa Pian la bi lo pe lo ma ya ro Pakistan twa pian la ya re Hindustan twa pian la ya re Turkistan twa Afghanistan twa China twa pian la lo ya re Satan de ko pian la lo me ya ara Kabastan Kabastan twa bi pian la lo me ya ara Kabastan twa bi ma pian la bi lo me se lo lo ma ya Hazrat Usman Nabi Allah Taala amesh lai de badure ga alim go maleza u le athin te le ari lu go Allah din ga ni maharu lo me din ga ni maharu lo me so a dai me ba le ko dai le taadna ba le so ka je ni ari mati u we tha me atin ma mati le kaun ni be atan che da ti le lu ya ba mo pyo islam go a pye le ma mi mu sare amyai mat ti tai aw islam go paukha we ban ne alo ma lo mu ari mati be ne ho lo lo di lo lo ni alim yo athe te de kaun ni be din ne ni mahru phit pi lo din ye daira apin yauk pi lo ma ba pyo le ha apin ma yauk pi a myo myo pyo le mani ya le ma hazrat pyo le taku wa din taku wa din dari sawai nawai ne ma allah musalman ni utha lai de le din so ra atwe ma ma au amye ma ma au ara so ye ne tu ga allah dabare shi de so ra yong ne muhammad rasulullah ga allah ye rasul phit daw yong ye ne din ye the ma shi de islam ne ma shi de ara so ye no tu ga ba ma pyatana mi u prathama sawai o din lo kho de ai sawai ye si apin phat twa da ne ai lo muslim lo kho de kafir lo kho de dutiya sawai ga din dari sadhana po ma leela lai sa kai sai mu kin to mu lo kho de ari baung ga ni badu phat twa le ari lo ko kusat lo kho de ghairil maghdubi alaihim walad dalin ghairil maghdubi isra din ye daira ni phat de lu pyo ra de walad dalin isra din dari ye daira ni phat de lu ya allah chano lo ari lu ye lan ma po ba ne be lu ye a po ma allah gazab cha ra le azab cha ra le allah sai so da le allah ma kin na pu le ari lu ye lan ma po ba ne isra prathama khe ma ro de yahud na sa ri da me di ne khe ma cha ro ai the ma de kadiani bari akolo pare de now number 1 ka deendari ye daira lo kho de ai ja ni thwa ye ja amaliyat ti pyasi la aro walad dalin go taman me sanga ameshi de da nasrani de ai ke ai ka ma ga yahud ne nasra be shi de la sahaba re ja re ma akolo kadiani de kalyani de so ai ausu go de salafi ro mu gairu kalit to hadith la ma khane sahaba tyao ma mishi hadith la ma khane sahaba tyao ma mishi hadith la makai la sahaba makiyo aro ai ro wa ro ara ri mashi mu aro walad dali so adigne ke ma ya nabi salam alai lo de kaun ni ai lu ri ga da walad dali ne ma pare amal aya suru ga dutiya daira phit de deendari ye daira ni thwat twa ye ne pa si phit de deendari ye daira ni thwat de so ra parda ma lout da da deendari ye daira ni thwat da mousai ma tha ra da deendari ye parda deendari ye daira ni thwat twa ra
အဲ့တိုင်းနဲ့နမတ်ကိုဆွဲဆွဲမြဲမြဲမဖတ်တာဒါဒီန်ဒါရီရဲ့အပြစ်ထွက်သွားတာအဲ့ဒီလူတွေအားတဲ့ကာဖီတော့မဖြစ်ဘူးဂုမရာဖြစ်တယ်လမ်းမားတဲ့သူတွေဖြစ်တယ်အဲ့တော့အဲ့ဒီလမ်းမားနေတယ်ဆိုအမြန်ဆုံးဒီဒါရီတာတွေကိုပြန်ဝင်လာအဲ့ဒါဆိုအလ္လာဟ်ရဗ္ဗူလ်အစ္ဇတ်ကကျွန်တော်တို့ထိမ့်သိမ့်လိုက်မှာဖြစ်တယ်အဲ့တော့သာသနာပညာရှင်တွေကိုအထင်သိမ့်ရင်သာသနာနဲ့မအားလို့ဖြစ်မယ်သာသနာနဲ့မအားလို့ဖြစ်မယ်ဆိုတာသာသမီကိုကြိုက်တဲ့လောက်ကြောင်းပို့လိုက်ဒီကောင်လည်းကြောင်းလာပြီးဖတ်မှာအလ္လာဟ်အဇာပေးတာဟဒီသ်မှာကဟဇရတ်ဥစမာန်ကပြောပြီးတာမင်းအာလင်ကိုအထင်သေးပြီးအဲ့ဒီအထင်သေးတဲ့ဆရာကြီးပို့ပြီးတော့ဖတ်ခိုင်းတော့မင်းသားဘယ်လိုလို့စတတ်မှာလဲတဲ့စာမတတ်တော့ကြီးလာတော့မင်းအော်မှာပေါ့တဲ့မင်းဆဲမှာပေါ့မင်းပြန်ရိုက်ရင်တော့လဲသေးဟဇရတ်ဥမာရဲ့ကင်မာလာတိုင်းနဲ့အဲ့ဒီဝါကီယာနဲ့အများကြီးရေးနေပြီးကြားလို့တဲ့သားအဖေကိုထိုးလိုက်တဲ့သွားကျိုးသွားတော့ဟဇရတ်ဥမာကိုလာတိုင်းနဲ့အဲ့တော့ဟဇရတ်ဥမာကမင်းအဖေဘာလို့ဒီလိုလုပ်တာလဲဆိုကျွန်တော်ဟိုတဲ့အချိန်၃ကြိမ်မှာအလုပ်၃ခုမလုပ်သေးလို့တိတ်ကငဲရဲတဲ့ကာလမှာတဲ့အင်းမမပေးခဲ့ဘူးသာသနာအတိပညာမတင်ပေးခဲ့လို့တဲ့နှစ်ကအရွယ်ရောက်တဲ့အချိန်မှာနိကာမလုပ်ပေးခဲ့စသဖြင့်ပြောရင်ပါလဲဆိုတော့အရွယ်ကလေးဘဝမှာခမည်းကဒီရဲ့ပညာမတင်ပေးဘူးကြီးလာလို့စော်ကားတဲ့ကြီးလာလို့မှတ်ရိုင်းနေကြီးလာလို့သူကမဟုတ်မှတဲ့အလုပ်လုပ်ရင်သူကိုယ်တိုင်ကိုနာခံရမယ်သူ့ရဲ့အဖေကရှရီကေဂုဏာဖြစ်မယ်တဲ့ဟဒီသ်တော်မှာလာရှိတယ်ရှရီကေဂုဏာဆိုတာသူ့အဖေနဲ့ရှယ်ယာဝေးဒီကလေး KTV သွားဒီကလေးကာရာအိုကေသွားဒီကလေးအယက်ဆိုင်သွားဘီယာဆိုင်ရောက်အဲ့ဒီကုနာတွေအားလုံးအဖေလဲခံရအလ္လာဟ်ရှင်ထိမ့်သိမ့်တော်မူပါစေအဲ့တော့ဒီမတ်သက်ပညာကတော့သေသေးလေးပဲဘာမှမဟုတ်ဘူးလို့ထင်တာဒီမတ်သက်ပညာကနေပြီးတော့ဒီညက်ဘုညာဖြစ်တဲ့အစ္စလာမ်ရဲ့ဘုညာဒီညက်ဘုညာအခြေခံတရားတွေအားလုံးကိုမတ်သက်မှာပဲတင်အမတ်တပ်ကိုအထင်သေးမဲ့ဆိုရင်လည်းအစိမ့်မပြေဘူးမတ်တပ်ရဲ့ဆရာကိုအထင်သေးတဲ့ဆိုရင်အထင်ကြီးတဲ့ဆရာရှိမှပို့ပြီးဖတ်ဆရာကိုအင်ခေါ်ပြီးလည်းမတင်နဲ့ဆရာကိုအင်ခေါ်ပြီးတည်ခမည်းတော်ကကတ်ဒါမလုံးနိုင်ဒီကနေ့တဲ့ဆရာဘိုင်းနာလို့တဲ့ဆရာကစပိန်နဲ့ဆိုင်ကယ်နဲ့အဝိုင်းနေပူတဲ့နေလာမယ်အင်ခေါ်ရောက်တဲ့ချိန်ခမည်းပါပြောလိုက်မလဲဆရာတဲ့ဒီကနေ့ကလေးလေးမကောင်းလို့အဖွားအင်ခေါ်လို့အတော်မင်္ဂလာဆောင်လို့နာမ်ခတ်နာလို့တော့ဘာလို့ညာလို့အများကြီးနကရာဘောင်းဆိုအဲ့နကရာဘောင်းလုံးနဲ့ပါဆိုဆရာလည်းဟုတ်တယ်ဟုတ်တယ်ဆိုဆရာရဲ့ဖြော်ရင်လေးတောက်သွားဖြော်ရင်တောက်ပြီးပြန်လာရဆရာကတော့ဘာမှမဖြစ်ဘူးလူမှုရေးဒီကနေ့ဗမာပြည်မှာအစိုးရယောဂါကလူမှုရေးရဲ့စင်စစ်လာရင်ပထမလူဘလို့အုပ်ချုပ်လဲပထမဥက္ကဋ္ဌဘာပြောလဲဒုတိယဥက္ကဋ္ဌအရာလို့ဖို့ခေါ်တယ်ဒီငါဘာပဲပြောပြောသူကငါတုံးဆိုတော့ပေါ်ပြငါကြာရင်လည်းငါဘာမှမလုပ်တတ်ဘူးတက်တာတက်လာတာဒါပေမဲ့လူများအနောက်လိုက်မှပဲအသိပြီလားကျောင်းဆရာလည်းဒီတိုင်းပဲတက်လာပြီးလို့ကိုနေသားနဲ့မကြက်ဘူးပထမဂျာဟိကဘယ်လိုလုပ်ခဲ့လဲအဲ့ဒီဂျာဟာလည်းအပေါ်မှာဖဲသွားမယ်ဘာလို့လဲငါဂျာဟိမင်းတို့မသိမှဆိုလို့ကြီးတဲ့ငါကဂျာဟိအဲ့လိုပြတာဒီချက်အဲ့တော့အလ္လာဟ်ရှင်ထိမ့်သိမ့်လို့ပါအဲ့တော့ဗမာပြည်မှာကယောဂတကွက်ပါလေလူမှုရေးတကွဆိုလူမှုရေးနာမည်တိုင်ပြီးနဗန်ချင်းချင်းသွားတကွဆိုလူမှုရေးနာမည်တိုင်ပြီးနဗန်ချင်းသွားအဲ့တော့ဒီအာလင်ကလက်ခံတော်လဲသူ့ရဲ့အီလင်ကလက်မခံဘူးဟာဇတ်ခါနီရမ်သလာလေအမိတ်ရှိတယ်ဘသူတွေကအီလမရဲ့နာကတိလို့လဲအဲ့ဒီလူတွေဟာဂုဏဟိကပီရာလို့တာအဲ့ဒါကြောင့်မလို့ပြောတယ်ဒီနေ့ခေတ်မှာလာကနင်းနေနဲ့စာတင်ကြီးအာလင်ရဲ့အသက်မပိုင်ဘူးဟာရမ်ဖြစ်တယ်ဟာဇတ်ခါနီရမ်သလာလေအမိတ်ရှိတယ်ဘာကြောင့်လဲဒီနေ့လာကနင်းနေနဲ့တင်လို့ရှိရတဲ့သူတို့ထင်တာအီလမ်သာသနာပညာရှင်တွေကအဲ့လောက်သတောင်းဝဲနှကောင်းဝဲပေးရတယ်3000နဲ့ဆရာဘာလို့ခေါ်အားမလဲဆိုတဲ့အတွေးဝင်တဲ့အတွက်အဲ့ဒါသာသနာပညာကိုအထင်သေးတာတဲ့သူရှင်ဆရာမကျတော့9000ပေးပို့တင်တာကောင်းတယ်6000ပေးတဲ့ဆရာမရှိပို့လိုက်တပါးသာပို့တယ်ဆိုပြီးပို့တယ်တဲ့သာသနာပညာရှင်က3000ပဲပေးတော့အဲ့လိုနေရာမှာတင်ကြီးဟာရမ်ဖြစ်တယ်ဒါအာလင်းတွေအတွက်အဲ့တော့အီလမရဲ့နာကတိကဟာရမ်ခမည်းတော်ဘက်မှာလည်းအီလမရဲ့နာကတိလောက်လိုက်တယ်ဆရာဒီနေ့တော့ကလေးကကောင်းကြိုက်လို့အိမ်ထိလာတယ်အီလင်ကအိမ်ထိလာတယ်အိမ်ရောက်တော့မှအဲ့ဒီအီလင်ကိုကန်ထုတ်လိုက်တယ်ဆရာကတော့လူမှုရေးဆိုတဲ့နံပါတ်ချင်းချင်းခံရတော့လူမှုရေးနဲ့ပြန်သွားလိုက်တယ်ဒါပေမဲ့အဲ့ဒီအီလင်ကဘတ်ဒူအာပေးပြီးသွားလိုက်အဲ့ဒီအတွက်ကြောင့်ဒီကနေ့အီလင်နေကနေမဟာရုဖြစ်နေတာဒါဆိုရင်အိမ်ခေါ်မတင်ရဘူးလားအိမ်ခေါ်ပြီးတော့တင်ဆရာကောင်းကောင်းနေကိုအိမ်ခေါ်ပြီးတော့တင်အဒပ်နဲ့လီဟာ့နဲ့တင်ဆရာကိုကြိုပြီးတော့အကြောင်းကြကျွန်တော်တို့ဒီကနေ့အကြောင်းကရှိလို့ဆရာခွင့်ပြုမယ်ဆိုရင်သွားမယ်ခွင့်မပြုဆိုရင်မသွားနဲ့အဲ့ဒီလိုအင်းလင်ကိုတင်းယူနိုင်တဲ့ဆိုရင်အိမ်ခေါ်ပြီးတော့လည်းတင်မိုးပေါ်မှာတင်ခေါင်းမိုးပေါ်မှာတင်ကြိုက်တဲ့နေရာမှာတင်ဘာမှပြဿနာမရှိဘူးအဲ့လိုကတ္တရမလုံးနိုင်ဘူးဆိုရင်ကျောင်းကိုဘဲဖို့ကျောင်းကိုလည်းမမပို့ပို့ခြင်းနဲ့နေပို့မယ်မပို့ခြင်းနဲ့နေမပို့ဘူးခင်ဗျာအဲ့ဒီလိုလုံးလို့ရတဲ့နေရာတွေရှိလားအ
Tapi macam tu dunia ni patah, alu malu bu, din ni patah, alu lobe. Allah tayyib no mubadi. Alu alim ni ilim ni nakadiri lobe ni dia kalat malu. Hari ummat Khuda ki kasam asyik talan tulu yang. Baca oleh alimun surah Allah ya sifat. Alu Allah ya sifat ko pungkan di khamyara si lain sokin itu beroma ya ma. Mau Allah si tayyib no mubadi. Sallallahu alaihi wasallam Utsman radhiyallahu taala anga amesi le. Bedu gare osa si ni bu. Dekare shongcham le, kaya mle re, dunia ye aram gani maharum che dwame. Ta dheri utta aapyo ene dikau ye rao utai buya. Ye tai de asin le Allah ba. Tuemwe de asin le Allah ba. Dikau hatiya mape ude mape ne, Hazrat Thani Ramtullah le majlis takuma ameshi re. Di alim gare dikau toro pyo re re, dikau ni chao ni zakat mape ne ro pehlai. Alim ni gare khamyaru zakat pehlai ye, pehlai ye ne ngatti dwame re ma mapa ude. Alim ni le saikani inda te. Alim ni le lethun da de re, zeyaun da de. Aro alim ni ga belu zeyaun ale, belu lethun ale, ti re lethun me, zeyaun me, saikani me, namaz pa me, haram shau me, jinnat ya re re. Daime manaj ya khamyaru de ma ilim shi bo atre belu tayyari lo mene. Khamyaru de ma deen chan bo atre belu tayyari lo mene. Kua ko se za re. Zakat pira alim ni go ehsan lo ni ra mho gure. Zakat pira minu a kotwa ko toun ni ra. Kotwa ko toun ale tawin ki pasan sebiro lubawani. Aro Allah sih thay thay no mubadi di ummat ko. Aro lamban ne ka tathere gore. Ari lo tauhin lo kisu. Ari lo ga dunia ye aram ni. Dunia ye tata nyong ngemure ga ni maharuk ke dwa mein. Aro tathere o piyo lo white tie lai lo phan khan yae. Dunia maro acho dhe cha dwa mein mein inshallah. Akhirat maro lum yao mein zwa da chano ye iman bo. Chene luri o chano ma piyo. Haa tathere o so ga lo piyo ra le mo. Maani ino piyo ya mein. Tegin sura naban le yai khan lo. Maya hu tathe sura wait down na phi bhi naban chenye. Achen khan lo maya hu dao mein piyo jina. Achen khan jine re chanwa ngegriya naban chen bhi bhe chi la ra do. Mein achen khan bo ara ro mein ye. Bawa ne mein ye tamay. Mein bawa kaya Allah. Amiya zon lum yao kwe beba zi lo dua be lum lu ya. Number 3 Hazrat Utsman radhiyallahu ta'ala amesi re bedu hare mimi aini de ni o athin te le mimi ye aini de ni o we phan le pauk le kae ye le athin te le amien te le ari lu re ha su lo shin yin le turo ye yai tin kunyi mo ni ma haru phet taw turo ma kunyi ro athin te le mimi ye aini de ko so yin le khmya tathe ma lo Bea siya damlo, kamyas apematan loye, kamyas sakara sini amyua nauma lama, o Amerika ma England ma ayatin kirem la, mata komyo koyo ago so biro, tachani ama maas atwe petwaji islam ga kwimabi, api piangwa maas atwebe, takare wenza atwebe, amyori alo so lo biro, hada tani ra rutula la ameshide, amyori ne atuni aje, mitadu ne atuni aje, di alo chimare ne mat. Ari nikmat ko qurbani pe bhi alim ne ka ilm tin gaya ari nikmat ko janaru ti ba le makhan ya ni ba ne atu ni jin so ra nikmat so ra ti ti yin ne sun lo ya di ummat atwe da ne di alim ne go be se da ne di alim ne go be a pye pyo khmya ro ti au pyo pya da khmya ro wa patan atwe duniya atwe mi ba o le lut pho taya mai ma o le lut pho taya ta mi o le lut pho taya din atwe so taya ma shi pye khmya ro patan le nene ya me so malaysia twa bi chon khan ne patan allah ga bama bi ma chwe nai lu le khmya ro ko wa de allah ga malaysia yaung ma be ro di ya me lo thin ne muslim ni Allah thain thain no mu ba di aro me ye amyo re ga re ai lo nain gan ja ye cha re ma so tro wa la pi ro ku ni bo so ra me o kalima tai bo so ra me mata da po lo me me tin yai mo yau so me kalima ya ma mo ai be ain ya sin ya da de pi la bi la ila illa pyo ma aro me ai lo be ain ga lu go parosi go athin te bi so ye me ga re tu ye da tro si lo ko re ku ni yai pin mo ni ma ha lu phet so me Kunyi ayam itu asinnya dah, kamyah bama makunyi naik mulut tema. Aku kunyi naiknya wajah aku pialai bi Allah sih jenaruh. Mimi ya perosi naik batu biru, mimi ya ini je naik batu biru le. Ayo, amien de aten de le bawa duri ani teh teh no mubazi. Selle biru ma, amyai romo piogol, nenek mukta serji nyale teman lepari. Aro ilmu go agai kamyaru atambo thare su kamyaru tadmi de ilmu si me. Kamyaru tadmi de go lurainga cira me chike me cino me leza me. Ari tadmi ale kamyar mibaye ashe ma lowa
ဖြစ်စရာကောင်းတဲ့ရင်ပြေးတဲ့လိမ်မာတဲ့သားသမီးတွေဖြစ်မယ်။တချို့လူတွေကိုကြည့်လိုက်တာနဲ့စိတ်အေးတယ်။မိဘနဲ့ကြည့်လိုက်တာနဲ့စိတ်ချမ်းသာတယ်။ဩငါသားကြည်စားအုံမတ်တခုလို့ငါသားပဲကိုဘယ်လိုလဲ။ပီတိဖြစ်တဲ့မိဘတွေကအဲလိုသားဖြစ်စေခြင်းနဲ့ဆိုရင်အခုကရေယာတရားလို့အခုကရေယာဒီခလေးတွေကိုအစင်တဲ့လို့ဒါဆိုရင်အင်ရှာအလာအလ္လာဟ်ရဗ္ဗူလ်အစ္စတ်ကတနောခမယာကိုတရားရီလို့ဖို့ခွင့်လည်းပေးမယ်အဲ့တော့ကျွန်တော်တို့ကပထမအုံလုံးပြောလိုက်ပြီးအာလင်နဲ့အီလင်ကိုအထင်မသေးရင်ကျွန်တော်တို့ထဲမှာဒီညောက်လာအဲ့တော့ဒီညောက်ရှိလာပြီးတော့ဆိုခမယာဒီန်ဒါရီဖြစ်အောင်ကြိုးစားလိုက်အလ္လာဟ်ရဗ္ဗူလ်အစ္စတ်ကခမယာကျွန်တော်ကိုအစင်တိုင်းနဲ့ချင်းမြင်လိုက်ဟာဒါမာမွန်ရရှိဒ်ခလီဖာမာမွန်ရရှိဒ်ရဲ့ခင်မတခေါက်ဘလို့ဖြစ်လဲဆိုတော့အမီးတယောက်ရှိတယ်အခုခင်ဗျားတို့အလွယ်ဆုံးသဘောပေါက်အကြောင်းကော်မတီဥက္ကဋ္ဌကိုဒါမို့ရဲ့အခုအလွယ်ဆုံးအခုအမီးစနစ်မှမရှိဘူးအဲ့တော့အလွယ်ဆုံးသဘောပေါက်ပြောရင်ပလီဥက္ကဋ္ဌတို့အကြောင်းကော်မတီဥက္ကဋ္ဌတို့ဒီဆရာကလည်းပုပ်ကိုရေးတိုက်တယ်ခူဒါကီကဆမ်အကဲတူတယောက်ကိုပုပ်ကိုရေးနဲ့ပြောခဲ့တာဆိုမတေးခင်မှာခင်ဗျားတို့အရှိမအလ္လာအရေးယူတော်မူပါသည်အကဲပုံပုံရင်မပါပဲပြောတာဆိုပြောတဲ့လူတွေကိုအလ္လာဟ်ဟီဒါယတ်ပေးဖို့ရှိဟီဒါယတ်ပေးတော်မူပါလေ။ဒုမောရဲ့နောက်နောက်အမြဲတမ်းစကားမပြောပါမပြောနိုင်ပါသေးနဲ့တော့လို့ဒီကနေ့ပဲသူအားလုပ်ပြီးတယ်။ကောင်းတဲ့စကားသူ့ဘက်ကနေမထွက်ပါသေးနဲ့တော့လို့သူအားလုပ်ပြီးတယ်။အလ္လာရှေမာဖ်လုပ်တော်မူပါသေး။အဲ့တော့မှတ်တာတိတ်ပြီးတော့ဗဇက်မကျဲနဲ့အဲ့ဒီအမေရိကအာလီမျိုးအထင်သေးတယ်။အမြဲတမ်းအာလီမျိုးနှိမ်ထားတယ်။အမြဲတမ်းအာလင်မျိုးတို့မဟုတ်မှားပြောတယ်ပုတ်ခတ်တယ်ဝေဖန်တယ်ကဲရဲတယ်ဟောက်တယ်ငေါ့တယ်ချိန်ချောက်တယ်အမျိုးမျိုးလုပ်တယ်သူတည်သွားတော့မရက်မှဂျနာလာမှလူတွေအများကြီးပဲအမေဆိုတော့ကြောက်တယ်တချို့ကတော့ဖားတယ်တချို့ကတော့အမျိုးမျိုးရှိတယ်တထေးမင်္ဂလာတော်လို့ကားတွေတန်းစီဘယ်သူမှလိုက်တယ်လို့ရှိလဲခါလီကားခါလီစေသာမင်္ဂလာတော်လို့ရင်ကောင်းမောင်းလို့အဲ့တော့ခမရတော့ဒီအတွက်ပို့တာလည်းမဟုတ်လူငွေအတွက်ပို့တာလည်းမဟုတ်လူမှုမဟုတ်ခမရတော့ဒါမှုဒေါ်လာမှုဆွေမှုဝေမှုဘာမှလူမှုမဟုတ်လူမှုဆိုရင်လူမှန်ရင်အားလုံးလို့အောင်အဲ့အမှုလူမှန်ရင်လုပ်တဲ့အလုပ်ကိုလူမှုလို့ခေါ်တယ်လူတွေမဟုတ်ဘူးဆွေတွေအတွက်လုပ်တာဆိုဆွေမှုဝေအတွက်လုပ်တာဆိုဝေမှုဒေါ်လာအတွက်လုပ်တာဆိုဒေါ်လာမှုအခုကဘာမှုရေးလဲတော့အလ္လာပဲသိမယ်အလ္လာထိမ့်သိမ့်တော်မူပါအဲ့တော့အခုဘာပြောလဲဆိုတော့အဲ့ဒီကောင်တည်သွားတယ်တည်သွားတဲ့ဒီလူတွေအားလုံးဂျနာလာဖတ်ပြီးသူ့မြုပ်လိုက်မြုပ်ပြီးတော့မှကြက်ကြတခုဖြစ်သွားတယ်လူတွေကြားမှာစကားတခုကြော်ကြားသွားတယ်တကယ်ချင်းချင်းတော့ဟာမင်းငါဂျနာလာမှာတဲ့ဒူဟာဖတ်ဖို့မေ့သွားတယ်အလ္လာဟ်မဖီလ်ဟိုင်နာဖတ်ဖို့မေ့သွားသူငါလည်းမေ့သွားသူငါလည်းမေ့သွားတာငါလည်းမေ့သွားတာအဲ့ဒီဘလောက်ဖြစ်သွားလဲဆိုအီမမ်ဆက်ပါမေ့သွားတယ်ဒီလောက်လူပေါင်းသိန်းတန်းချီပြီးတော့မှဂျနာလာဖတ်တယ်အီမမ်ဆက်တော့မှအလ္လာဟ်မဖီလ်ဟိုင်နာဖတ်ဖို့မေ့သွားတယ်အခုမြုပ်ပြီးသွားပြီဆိုတော့သွားဖတ်ရင်လည်းအလကားမဖီရတ်ရဲ့ဒူအာမယာဘဲနဲ့အသေးဆုံးနဲ့တေတာအာလင်ကိုစော်ကားလို့အလ္လာရှင်ထိမ့်သိမ့်တော်မူပါသည်အဲ့ဒါတော့ကိုယ့်ရဲ့အကြောင်းပဲရှိတယ်ဒါဒီငန်းနေမှာသူဖြစ်တာမဟုတ်လားဒီညက်ဒါရအပြင်ရောက်သွားတာမဖီရတ်ရဲ့ဒူအာတော်မယာအလ္လာရှင်အဲ့လိုအဖြစ်ဆိုးရနဲ့ထိမ့်သိမ့်တော်မူပါသည်ဒါကတော့တစ်ဖက်မှာအာလင်တွေကိုဝေဖန်ပုတ်ခတ်စော်ကားတဲ့ကောင်တစ်ဖက်မှာကျတော့ဟဇရတ်ဥဆိုင်ရင်ရဒီအလ္လာဟ်တာလာန်ဆိုတာကဘီလာအရှဟလ်ကနီကဘီလာအရှဟလ်မှာဟဇရတ်ဆာဒ်ရဒီအလ္လာဟ်တာလာန်ရဲ့ချိုးပန်းမှုနဲ့ကဘီလာအရှဟလ်မှာရှိတဲ့လူတွေအားလုံးမွတ်စလမန်ဖြစ်သွားတယ်ဒါမှဟဇရတ်ဥဆိုင်ရင်ရဒီအလ္လာဟ်တာလာန်တယောက်တည်းကမွတ်စလင်မဖြစ်သေးဘူးမဖြစ်သေးဘူးဒါနဲ့အရင်ကတည်းကဆာဟာဘာတွေနဲ့တငယ်ချင်းဆာဟာဘာတွေထဲမှာတော့ငါတူအာကုရ်အန်တတ်တဲ့ဆာဟာဘာတွေကိုပို့ပြီးခင်တယ်ကာရီတွေကိုပို့ပြီးတော့ချစ်တယ်သူကခင်တယ်ဒီတိုင်းနဲ့ဒါမှမွတ်စလမန်မဟုတ်ဘူးအော်အိုးစစ်ပွဲဖြစ်တဲ့အချိန်မှာသူကကြားတယ်ဟားတယ်တအားနဲ့စစ်ကဖြစ်နေတယ်မွတ်စလင်တွေလည်းအထိနာတယ်ဘာညာကြားတော့သူကစစ်ပွဲအချိန်ကြီးဘယ်လိုလဲဆိုပွဲကြည့်ဖို့လာပွဲကြည့်ဖို့လာတဲ့အချိန်ညာဒီမှာလာတဲ့ဒီစာဘာတွေကမေးတယ်ဟာအိုဆိုင်ရင်ဘယ်လိုလို့လာတာလဲအတင်မွတ်စလင်လည်းမဟုတ်ဘူးလေဘာလာလောက်တာလဲစစ်ပွဲမှာဝင်ဖို့လားမဟုတ်ဘူးတဲ့သူတို့ဘက်ကတိုက်ဖို့လားမဟုတ်ဘူးတဲ့ကျွန်တော်ကတရင်ကြားတယ်တဲ့ခမရတို့စစ်ဖြစ်နေတယ်ဆိုတော့လာကြည့်တာတဲ့အချိန်ကြီးဘယ်လိုရှိလဲဆိုပြီးတော့အဲ့လိုကြည့်ရင်တမန်တော်မြတ်ဆုလမ်ကလည်းသွားတော့ရှိဟိဖြစ်စာဘာတွေကလည်းသွေးထွက်တိုင်လို့ဆိုတော့ကြည့်ပြီးတော့အဲ့ဒီဟိုးအရင်တော့အချစ်စစ်မှန်တဲ့အချစ်အင်ကလားရဲ့အချစ်အာလီမနီရဲ့အချစ်ဟာဖစ်ဇီရဲ့အချစ်ကာရီရီရဲ့အချစ်ကဂျိုးစ်တာပြီးတော့ဆိုတယ်အရှဟဒူအလ္လာဟ်အီလာဟာအင်လာလာဝအရှဟဒူအန်နမုဟမ္မဒန်အဗ်ဒူဟူဝရသူလူဒါဆိုပြီးတော့သွားချတာရှေဟီဖြစ်သွားတယ်တမန်တော်မြတ်ဆွေဆံမြတ်ထံတော်ပါအဲ့ဒီသတင်းရောက်လာတော့တမန်တော်မြတ်အမိန့်ရှိတယ်အေးအလ္လာဟ်ရဲ့ကဆမ်အဲ့ဒီအိုဆိုင်ရင်ကဂျန်နတီဖြစ်တယ်အခုဘဲကလီမာဖတ်အခုဘဲစစ်ပွဲမှာပါဝင်တဲ့အခုဘဲတည်ဆုံးသွားရတယ်
ဘာကြောင့်မလို့ရှဟီဒ်ရဲ့အစေကိုတမန်တော်အားတော်မှာပြောလိုက်တယ်ဟူဆိုင်ရင်ကရှဟီဒ်ဖြစ်တယ်တဲ့ဆက်လက်ပြီးတမန်တော်မြတ်ဆရာအမေရှိတယ်ငါမုဟမ္မဒ်ရဲ့အသက်ကိုသူ့ပိုင်တော်မူသောအရှင်ရဲ့ကစမ်အဲ့ဒီဟူဆိုင်ရင်ကိုအလ္လာဟ်ကဂျန်နတီနဲ့ဒီအီမန်ဘာကြောင့်ချီးမြှင့်လာလဲဆိုရင်တဲ့လေဝါယ်အစ္စလာမ်လို့ခေါ်တဲ့အစ္စလာမ်အလန်ကိုင်အာလင်နေကိုချစ်လို့အာလင်နေကိုချစ်ရင်ခမည်းတော်လည်းအလ္လာဟ်ရဲ့ဆောပေးမယ်ခမည်းတော်သီးမှလည်းအလ္လာဟ်ဒီန်ပေးမယ်အလ္လာဟ်ရှင်ကျွန်တော်တို့လက်ခံတော်မူပါစေ။အဲ့တော့သာသမီတွေဘာရောက်ဒီမရတာလဲဆိုတာခမည်းယောက်ျားမိန်းမတွေအဲ့ကလေးတွေရှိတော့မပြောချင်ဘူး။နောက်လူကြီးတွေရဲ့မှဂျမားကြုံရင်အင်ရှာအလ္လာဟ်ပြောမယ်။အဲ့လိုရက်တွေရက်တွေလည်းရှိတယ်။ဘယ်နေ့မှဆိုရင်ဒီကလေးကကိုဝင်ဖြစ်သွားရင်အဲ့ဒီကလေးကဉာဏ်ကြီးရှင်ဖြစ်တယ်။ဘယ်နေ့မှဆိုရင်အဲ့ကလေးကသခီးသဘာဝရှိတဲ့လူဖြစ်တယ်။ဘယ်နေ့မှဆိုရင်အခလာကောင်းတဲ့လူဖြစ်တယ်ဆိုတာလေဒီနာပြအရေးတော့မကြည့်ဘူးဒါပေမဲ့လိုအပ်ပြထားဖို့လိုအပ်ဆောင်းတင်တာကိုဆောင်ရမယ်ဆောင်းတင်တာကိုဆောင်ရင်ခမားကျင်တော်ထဲမှာဒီနေဝင်လာနိုင်ကြအကြောင်းရှိတယ်တချို့ကိစ္စတွေကအသေးလေးတွေလို့ထင်ပြီးတော့လုံလိုက်တော့ဒီငတ်နေမှာဟာလို့ဖြစ်နေတာတွေရှိတယ်ဒီကလေးတွေအခုကုရ်အာန်တော့ပုံအောင်ဖတ်သွားမယ်ဒါနဲ့ကြောင်းပြီးလို့နည်းနည်းကြည့်တော့ကိုယ်ဆရာမင်းဆလာမပေးတတ်ဘူးအဲ့ဒါကနံပါတ်1ကဆရာရဲ့အားနဲ့ချက်နံပါတ်2ကသူ့မိဘရဲ့အားနဲ့ချက်နံပါတ်3အဲ့ကလေးကိုယ်တိုင်ရဲ့အားနဲ့ချက်ဆရာရေအားလဲကြိုပြီးပြောလိုက်မှာတီတီမတီတီမွတ်စလင်ဆိုရင်ဆလာမ်ပေးဒါမှဒီကနေ့ခင်မှာဆလာမ်ပေးရင်လည်းဒုက္ခဆလာမ်ပေးရင်လည်းဒုက္ခကျွန်တော်တို့ဆလာမ်ပေးနောက်ဇကာတောင်းဖို့လာတယ်မှပြီဆလာမ်မယူအဲ့တော့အဲ့ဒီလိုလူပေါ်မှာဆလာမတ်မရှိတော့အလ္လာဟ်ရိုက်တော့မီးရှို့တော့ကြငိုတယ်ဆလာမတ်မယူတာဆလာမတ်ပဲနေလားအဲ့တော့ဆလာမ်ကလည်းမှတာကျွန်တော်ဆရာမူတီဂျမီးစားကိုကျွန်တော်ပြောတယ်ကျွန်တော်ရှိမှတထေးတယောက်ရှိတယ်တိတ်လူပါဝါတယ်ဆလာမ်ပေးတယ်မယူတစ်ခါပေးတယ်မယူနှစ်ခါပေးတယ်မယူသုံးခါပေးတယ်မယူဆရာလေးကအထိပေးပြီးသွားတယ်ဘယ်လိုလုပ်မှလဲအဲ့လိုလူကတဲ့ဆလာမ်နဲ့မတန်ဘူးဆလာမ်မပေးရအောင်ဆလာမ်ပေးရင်ဆလာမ်တိတ်ခါကြတယ်ဟာရမ်ကိုလာထိုက်မပေးနဲ့တော့တဲ့ तू ကဆလာမ်မယူတတ်ဘူးမွတ်စလင်ရောဟုတ်လားမှမသိတာတဲ့မင်းကတော့ဆလာမ်ပေးနေဟာဂျီဇတ်အဲ့တော့အဲ့လိုဆလာမ်ရဲ့တန်ဖို့မတည်ဘူးဆလာမ်ပေးမယူတခါတလေမကြားလို့ဆိုတာဖြစ်နေအဲ့တော့ကပ်ပြီးနောက်တစ်ရင်ပေးတဲ့ဒါလည်းမယူဘူးဆိုတော့ဒါဒီကောင်ဆလာမ်မယူတယ်အတန်နဲ့ဆလာမ်ပေးရင်အတန်နဲ့ဆလာမ်ပြန်ဖို့ဝါကြီးအဲ့တော့အတန်နဲ့ပြန်စိတ်တရားယူတယ်ဒီပါတယ်အလောက်သွားပြောဒုနီယာမှာမရဘူးဒုနီယာမှာခမည်းတော်အဲ့လိုပေးကြည့်မယ်လေးကပေးလို့မပြန်ရင်ကျွန်တော်လူလူကတော့မပေးတော့ကျွန်တော်ဆရာကိုကျွန်တော်ကပတ်သွားမေးတာတဲ့အတွက်ကျွန်တော်ကအဲ့ဒီလူကိုဆလာမ်ရဲ့တန်ဖို့နားမလဲတဲ့သူဒါမှမဟုတ်မွတ်စလင်မဟုတ်တဲ့လူတို့ပဲမှတ်ပြီးတော့ဆလာမ်မပေးတော့အဲ့တော့အလ္လာဟ်ရှင်ထိမ့်သိမ့်တော်မူပါလေအဲ့တော့ကလေးတွေကလည်းပါလို့ရမှာလေတီးတဲ့လူဖြစ်ဖြစ်မတီးတဲ့လူဖြစ်ဖြစ်ဆလာမ်ပေးကလေးတယောက်ကိုကျွန်တော်ကဆလာမ်ပေးတယ်အစ္စလာမုအလัยကုမ်ဆိုဟဲဟဲဟဲနဲ့ကြီးပြဟာဘာလို့ကြီးတာလဲဆလာမ်လည်းမပေးဘူးပေးတော့လည်းမယူဆိုဆလာမ်ပေးဖို့လည်းကျွန်တော်မှမတီးတာတဲ့ဆရာကိုမိဘတွေကိုကြည့်တယ်လေကလေးကအရင်ဆုံးအတူယူတာကဆရာနဲ့မိဘကိုအဲ့တော့ဆရာတွေကိုကြည့်တော့လေသူတို့လိုတဲ့လူဆိုဆလာမ်ပေးတယ်မလိုတဲ့လူဆိုဆလာမ်မပေးဘူးပလီတဲမှာလာရင်လူတိုင်းကိုဆလာမ်ပေးတဝါစုဖြစ်သွားကိဗရက်ယောဂပျောက်တယ်ဆလာမ်ပေးအဲ့တော့မပေးဘူးတဲ့မာနနဲ့နဲ့ထားရဖြောက်လို့မဖြစ်ဘူးဖြောက်ရလေခင်ဗျားတို့ကနင်းလာအဲ့ဒါလည်းရှိသေးတယ်နောက်တစ်ခါမှတာမာနမာနလည်းရှောက်မော်အောင်နဲ့ခင်ဗျားထင်တိုင်းမာနမို့တခါတလေမာနနဲ့လာတဲ့လူဟိုတဲ့မာရီဘူကုရ်အန်မှာရေးထားတဲ့အိုဆူတခုမာနနဲ့လူတယောက်ကကိုယ်လာဆက်ဆက်ရေးနဲ့ပြန်လေကမာနနဲ့တုံ့ပြန်ခြင်းကသဝါစုမာနနဲ့လာပြီးမင်းဘလောက်တက်လို့လဲလို့မင်းပဲနှလုံးသားနဲ့ပြန်ပြီးအဲ့ဒါကမာရာမို့အဲ့ဒါမာနမို့အဲ့လိုအချိန်မှာဟုတ်ကဲ့ကျွန်တော်ဘာမှမတက်ပါဘူးအဲ့ဒါဟာရာအဲ့လိုလူဘာဝကမင်းပဲနှလုံးတက်လဲဆိုရင်မင်းရောပဲနှလုံးသားနဲ့ပြန်ပြီးအဲ့ဒါကခမည်းအတွက်သွားစို့အဲ့ဒါမှဒီကောင်လောက်မာနမတက်ရဲမှာဆရာတဲ့ခမည်းဒီလိုဒီလိုမပြောနဲ့မင်းမင်းလေးအိမ်လာမေးလိုက်ရှရီအတ်နဲ့စိုက်ကြည့်လာတာမွေးပသက်ပိတ်တာဆရာတော့လူမိုင်းငါးပြီးရိုက်လိုက်မှာမင်းမဲလူမိုင်းငါးပြီးရိုက်တက်လာလူမိုင်းငါးပြမလို့ငါးကိုယ်တိုင်းမင်းရိုက်မရှင်းဘူးလားအလ္လာဟ်ထိမ့်သိမ့်တော်မူပါလေရိုင်းတဲ့စကားပြောနေတာမဟုတ်ပြောပြနေပမာပေးနေအဲ့တော့တကဘုံနဲ့လာရင်ပြန်လဲကတကဘုံနဲ့ပဲတုံးပြန်အဲ့တော့ဒီကလေးတွေကိုတရားလို့ဆလာမ်ပေးတဲ့အကျင့်တင်ပေးဆရာဟောတဲ့ကျွန်တော်မှမသိတာတဲ့အဲ့တော့မသိဆလာမ်မပေးအောင်ဆိုရဲအတိဝင်သွားဘာလို့လဲသူ့မိဘနဲ့သူအများရန်သွားရင်ကြည့်လိုက်တော့တီးတဲ့လူတွေအတော်တွေဦးလေးတွေဘာညာတထေးတွေဆိုဆလာမ်ပေးတော့သူကလည်းတထေးတွေနဲ့တီးတဲ့လူပဲဆလာမ်ပေးရတယ်ဖြစ်အဲ့တော့အဲ့လိုဘဝဇိုးတွေကနေအစ္စလာမ်တို့တရားလို့အလ္လာဟ်ထိမ့်သိမ့်တော်မူပါစေဝါအခရုဒါဝါနာအနီလ်ဟမ်ဒူလ illah ရဗ်ဘီလ ာလမ်